Hello, Mingalava. Mingamira Suma, cool. Senai Toga Niva. Digini, Jao Ya, Don Coop Yoga me. ทุซานะไกซ่าမဟုတ်ပါဘူး ပါမတ်တစ်ခုကဒီနေ့ဖုံဖုံတင်တဲ့ post တစ်ခုကိုအဲ့ဒါနည်းပြောစရာရှိလို့အဲ့ post နဲ့ပတ်သက်ပြီးတော့နည်းနည်းပြောစရာရှိလို့အချို့ဖတ်ပြီးတော့တိတ်ပြီးတော့သဘောမပေါက်ကြလို့တော့နံပါတ်နဲ့ချက်ကခုနဒီဂျီနီဗာကွန်ဗင်းရှင်တို့အဲ့ကိစ္စနဲ့ပတ်သက်ပြီးတော့နည်းနည်းပြောမလို့တရရကတော့ကချင်တယောက်ပြောထားတဲ့ဒီမွန်နီလမ်းဘေးမှာမှုတ်ထိုင်စားပြီးတော့ဘာမလဲကို့သေးတာအတွက်ဘာမှမလောက်ပဲနဲ့တိတိုင်းပဲထိုင်ကြည့်နေမလားပေါ့နော်အဲ့အချက်၃ချက်ပြောပြ ਪਰਮਾ ချက်ကဒီနေ့တင်တဲ့ post ပေါ့ဒီနေ့ဒီနေ့ post မှာဘုဖုံးကဘာရေးထားတယ်လဲဆိုရင် KNU ကအကုန်ကောင်းတာမဟုတ်လူတိုင်းကဘယ်သူကမှအလုံးကောင်းတယ်လို့ပြောလို့မရဘူးအကုံကောင်းတယ်လို့ပြောလို့မရဘူး။ဖုံးဖုန်တိုင်းကအကုံကောင်းတယ်လို့ပြောလို့မရဘူး။ဆိုးတဲ့နေရာရှိတယ်။အားနည်းချက်ရှိတယ်။သတ္တဘာဝသတ္တဘာဝနော်။တော့ဒါပေမဲ့စောင်းလုံးကြီးလှုပ်သား25ယောက်ကို KNDO တပ်ဖြတ်ခဲ့တယ်လို့နတ်ဆကကပြောတဲ့အခါအဲ့ဒါနတ်ဆကစကာစပြောတဲ့စကားစာဖတ်တဲ့အခါကျတော့သေချာဖတ်ဖို့လိုတယ်သေချာဖတ်ဖို့လိုတယ်နော်ခုနကဒီနာစကားပြောတဲ့စကားကိုဘုံဘောကကိုယ့်စကားလောက်ပြီးတော့ပြောလို့မရအဲ့ဒါကြောင့်မလို့စောင်းလုံးရေးလောက်သား25ယောက်ကို KNDO KNDO ဆိုနယ်ဒံမြပေါ့ဘူကျုပ်မြရဲ့ပါတာရင်နယ်ဒံမြဥဆောင်တဲ့တပ် KNDO ပေါ့နော်တပ်ဖြတ်ခဲ့တယ်လို့နာဆကကပြောတဲ့အခါနာဆကကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီစစ်ကောင်စီဆရာစကစပေါ့ဒါသူတို့ပြောတဲ့စကားစောင်းလို့ရေးလောက်သား25ယောက်ကို KNDO ကตัดဖြတ်ခဲ့တယ်ဒီစကားကဖုံးဖုံးစကားလည်းမဟုတ်ဘူးဒီစစ်ကောင်စီပြောတဲ့စကားစစ်ကောင်စီရဲ့ complaint လောက်တဲ့စကားစာဖတ်တဲ့အခါကျတော့အဲ့ဒါအရေးကြီးတယ်အဲ့ဒါအရေးကြီးတယ်နော်ဖုံးဖုံးစကားမဟုတ်ဘူး KNU စကားမဟုတ်ဘူးပြည်သူလူထုစကားမဟုတ်ဘူးစစ်ကောင်စီပြောတဲ့စကားအဲ့ဒီစကားဘဲကရတယ်လဲဆိုရင် VOA သတင်းဌာနမှာပါတယ်ဧရာဝတီသတင်းဌာနမှာပါတယ်အဲ့ကရတယ်နော်အဲ့ဘဖုံးက KNU ကဒီဆောင်းလေးအလုံးသမား20ယောက်25ယောက်ကိုသတ်ခဲ့တယ်လို့ဘဖုံးပြောတာမဟုတ်ဘူးဘဖုံးမပြောဘူးဒါပေမဲ့ KNU ကဂျီနီဗာ KNU ပြောတဲ့စကားနောက်ပိုင်းပြောတဲ့စကားက KNU ပြောတဲ့စကားGeneva convention ကိုလိုက်နာတဲ့အဖွဲ့အစည်းဖြစ်တယ်။ဒါဒီစကားခုနစကားကစစ်ကောင်စီရဲ့စကား။နောက်စကားက KNU ရဲ့စကား။ KNU ဘာပြောလဲဆိုတော့ Geneva convention Geneva convention ကိုလိုက်နာတဲ့အဖွဲ့အစည်းဖြစ်တယ်။လက်မှတ်ထိုးထားတဲ့အဖွဲ့အစည်းဖြစ်တယ်
那么第一大片木谷烧山白马撇家烧山白梅但都大的都没标布第大片木谷逮到逮多比逮多的时候大片的路西的哎大片木西的哎大片木谷都有个烧山白梅哎哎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 哎တကယ်တကယ်တော့ကဲယူမှာအမြင်နှမျိုးရှိနေတယ်နှစ်ဖွဲ့လို့ဖြစ်နေတယ်အဲဂျာထဲမှာလည်း BGF လေးရှိမယ်အခုအဖွဲ့လေးဖွဲ့အဲဆွနှွေးနေကြတယ်ညှိနှိုင်းနေကြတယ်အရေးကြီးတဲ့အစွေးအစွေးတစ်ခုလည်းဖြစ်တယ်ကဲယူမှာနော်တကယ်တကယ်တော့မကွဲအောင်ထိုင်းနေတာအဲ့ဒါကဲယူရဲ့အားပါရဲ့ဟဲ့မော်နီမော်နီကတော့မော်နီကကိစ္စတော့မပြောမယ်နော်အဲ့ခင်ယူကလူကြီးလူကောင်းပေသဆိုရနဲ့အဲစစ်ကောင်စီကခင်ဗျားတို့ KNDO ကတတ်ခဲ့တယ်25ရောက်တတ်ခဲ့တယ်အဲ့ဒါအလုပ်သမားတွေစောင့်လို့ရေးသမားတွေဒါစစ်တပ်ပြောတဲ့စကားစစ်ပြောတဲ့စကားကိုတို့ကမငင်းဘဲနဲ့လူကြီးလူကောင်းပိသဆိုတော့ ਨੇ ငါတို့ဂျီနီဗာကွန်ဗင်းရှင်ကိုလိုက်နိုင်တဲ့အဖွဲ့အစည်းဖြစ်တယ်လက်မထူလာတဲ့အဖွဲ့အစည်းဖြစ်တယ်နော်အဲ့ဒီကိစ္စကိုစုံစမ်းပေးမယ်ဘလောက်တော်တဲ့အဖွဲ့အစည်းအဲ့သူတို့အချင်းချင်းမှာပြဿနာတွေတက်နေတာတကယ်တကယ်ကြတော့ KU အတွင်းစီးမံကိုပြဿနာတက်နေတယ်ဒီပြဿနာဒီလိုပြဿနာတက်နေတဲ့အချိန်မှာဒီလိုကိစ္စဖြစ်တဲ့အခါကျတော့သူတို့ကဘာလုပ်လဲလက်ခံတယ်စုံစမ်းပေးမယ်လက်ချက်ပြောတယ်အရာသားတွေကိုအရင်မပေးဘူးနံပါတ်1ချက်ကဂျီနီဗာကွန်ဗင်းရှင်းကိုလိုက်နာတဲ့အဖွဲ့အစည်းဖြစ်တယ်နော်ဒါကြောင့်စုံစမ်းပေးမယ်ဒါပဲဘောတင်တဲ့ဖို့ဆိုတာပဲဘုမဘာဘာဆိုစစ်ကောင်စီရော NUG ရော KNU ကိုနော်KNU ကိုနော်အတူယူသိနေအတူယူသိနေစိတ်ကောင်းစီကဂျင်းဂျင်းနိုဆိုက်ထားရမလားလုံနေသလား NUG ကဂျင်းနိုဆိုက်တွေလုံနေသလားမပြောဘူးဇာတ်သေးရဖတ်မပြောဘူးဒါပေမဲ့အတူယူသိတယ်ဒါပေမဲ့နောက်ဝကြရတော့အရာသားတွေကိုထိခိုက်အောင်မလုပ်ရပါဘယ်အဖွဲ့အစည်းမဆိုအရာသားတွေကိုထိခိုက်အောင်မလုပ်ရဘူးစိတ်ကောင်းစီလည်းမလုပ်ရဘူးအန်ယူဂျီလည်းမလုပ်ရဘူးအန်ယူဂျီမလုပ်ပါဘူးပြောသွားပြောတာဒါအဲ့မှာအတိုင်းဖွင့်အတုတွေမဟုတ်ဘူးအစစ်အမှန်နဲ့အများကြီးထွက်တယ်တန်ညင်းလို့မရတဲ့ဟာတွေအများကြီးရှိတယ်တက်သေးလည်းအများကြီးရှိတယ်တကယ်တကယ်ဘုန်းကဘယ်ဘက်ကမှမပါဘူးအကြာနေလို့ဟဲ့ရမလားကြာနေလို့အဲ့မှာဟဲ့ရမလားအတ္တမကိုအားပေးတယ်ဆိုရင်ဒီမှာဘဘို့လို့ဆွန်းလို့ဇာတ်ရည်အများရှိတယ်ဆွန်းလို့ဇာတ်ရည်အများရှိတယ်ဟမ်ဆွန်းလို့ဇာတ်ရည်အများရှိကဲဂျီနီဗာကွန်ဗင်းရှင်ခုအောင်မျိုးမင်းဆိုတော့အခုတို့ဒါလူအခွေးရေးဝန်ကြီးပဲလူခွေးကဝန်ကြီးပဲနော်ဘုံပြောတာကမှားသလားဆိုအရသားတွေကိုအရသားတွေဘာလို့ရမလဲအရသားတွေကိုထိခိုက်အောင်မလုပ်ရပါမှားလားမမှားဘူးဘယ်အဖွဲ့အစည်းမဆိုမလုပ်ရဘူးခင်ဗျားတို့လုပ်နေတယ်မပြောဘူးဘယ်အခြေအနေကိုပဲဆိုက်ဆိုက်ပြည်သူတွေကိုကြီးလက်စားစားဖြစ်အောင်မလုပ်သေးဘူးမချမ်းချောက်ရဘူးဟဲ့မလားစစ်သားလည်းအဲ့လိုပဲCDM လောက်ရကောင်းလားမချမ်းချောက်ကောင်းဘူးဟဲ့မလားဒီဘက်အရွယ်လည်းပဲ CDM မလောက်ရကောင်းလားဆိုပြီးတော့မချမ်းချောက်သိဘူးဒါမှနှစ်ဖက်လုံးချမ်းချောက်နေတယ်တန်ငင်းလို့မရဘူးနောက်ပြီးတော့
အကြောင်းတွေစာတင်အကြောင်းတွေဟဲ့ရမလားအဲဆစ်စရာဘက်ကလည်းပဲဟဲ့ရမလားစီရီယမ်လောက်ပြီးတော့ကြောင်းမလာတဲ့ဟာကိုဟဲ့ရပြစ်မှတ်ထားတယ်ဒီဘက်ကလည်းပဲဟဲ့ရမလားစီရီယမ်လောက်တဲ့ဆရာဆရာမတွေကိုပြစ်မှတ်ထားတယ်လောက်ကြမှုတွေလောက်တယ်ဒါညှင်းလို့မရတဲ့အချက်တွေအဲ့တော့အဲ့ဒီဟဲ့ရမလားပြောင်းညင်းတာပြောင်းလဲနေတာကအဲ့ဒါမကောင်းတဲ့အကြည့် မကောင်းတဲ့အကြည့်အဲ့တမိုင်းမှာလည်းပြောင်းလဲပြီးတော့ပြောင်ညာပြောင်ရေးပြောင်တင်လာပဲအဲ့လိုပညာရေးကအဲ့လိုပြောင်းလဲပြောင်ညာပြောင်တင်ခဲ့လို့မကောင်းမှုလို့တဲ့ခါကျတော့ဘီသူပြရတယ်မကောင်းမှုလို့တဲ့ခါကျတော့ပြောင်လောက်တယ်ဗျာမင်းကပြောင်တိုက်ပဲလောက်တယ်အမှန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 ်သိရသားနဲ့ဇောလောက်တယ်ပြောင်လောက်တယ်အဲ့ဒါဘယ်ကနေရလဲဆိုအဲ့ဒါအဲ့ရတယ် ခင်ဗျားတို့ပြီးခဲ့တဲ့အကြည့်တွေမပေါ်လို့မဝေဖန်ပါဘူးဝေဖန်လိုက်မယ်ဆိုခင်ဗျားတို့အိမ်မှာဝေဖန်မယ်ဆိုခင်ဗျားတို့အမျိုးမုံပွားမှာပေါ့ဘာလို့လို့ပဲဥမာပေါ့6ပြကင်းတဲလင်းစင်မဟုတ်ဘူးဥမာကင်းယူဖို့ကအကုန်ကောင်းတာမဟုတ်ကင်းယူအကုန်ကောင်းနေဆိုပြောလို့ပဲဖြစ်မလဲဥမာတစ်ခုပြောမယ်ဘိုလ်ကျော်အောင်စန်းဘိုလ်ကျော်အောင်စန်းကကောင်းတဲ့လူတွေရောက်လို့ ဒါတမလို့ရတယ်။ဒါမြန်မာနိုင်ငံရဲ့လူတွေပြီးသူကကြီး။ပြောလို့ရတယ်ဘာပဲစစ်တိုင်းမတိုက်တာတိုက်တာကဏ္ဍထား။ဒါမဲ့သူကလူတွေရရခါတာသူကဥဆောင်ခဲ့တယ်။လူတွေရဖို့သူဥဆောင်ခဲ့တယ်။ဒါမဲ့သူကချက်ပြကင်းတဲလဲစင်လာမဟုတ်ဘူး။မရေးပဲနဲ့ချမ်းထားတာ။မြန်မာသမိုင်းဖတ်မယ်ဆိုရင်ဟဲ့ရမလားဘုံတော်ပွဲပဲ။ဘုံတော်ပွဲတယ်။ အကောင်းကြီးပဲအားနေကြတဲ့ထဲမရေးဘူးအကောင်းကြီးအကောင်းစားတွေပဲရေးတယ်တမိုင်းကိုမှန်တမ်းပဲဖတ်ဖတ်ဥကလာတော်သေးတယ်မှန်တမ်းရဆိုရင်ဖတ်ကြည့်ဟဲ့ရမလားပြောလိုက်ရင်ခင်ဗျားတို့နည်းနည်းကိုလီခင်ဗျားတို့နည်းနည်းအသေးစိတ်ပြောမယ်အသေးစိတ်ဝေဖန်မယ်ဆိုခင်ဗျားရစရာရှိမှာမဟုတ်ဘူးကဲဘုန်းကြီးအောင်စားဟဲ့ရမလား ဟိုအေဝရီတိုင်းမှာကရင်ရော်တော်ရော်ရော်အိမ်မှာမိရှုတက်ဖြတ်ခဲ့တာသူမပါဘူးပြောတာတကယ်မပါတာလားဟဲ့မလားတကယ်မပါတာလားဘုန်းကြီးအောင်စားကအင်္ဂလိပ်နဲ့လက်ဖန်လိုက်ဖန်တဲ့ခါကျတော့မန်သက်စံလို့ဟဲ့မလားကရင်နေကရင်ထားတာကရင်နေကရင်ခဲ့တယ်ဘုန်းကြီးအောင်စားသူမှလည်းကရင်ပဲပုံပေါ်တယ်အချို့တော့သူမပါညာပါညာဟိုချောက်ပြောရတာပေါ့ဒါပေမဲ့အများသိရတာကရင်ပဲ ကရင်နေကြတယ်မိမလည်းကရင်ပဲဒါပေမဲ့ကရင်ရောတယောတယောအမှဒါအစုလိုက်ပြောလိုက်တတ်ခဲ့တယ်ပဲမပါဘူးလို့မငင်းနဲ့ဒါပေမဲ့တက္ကနာထားကဲကွန်မြူနတီလိုက်ဖမ်းတာသူရရအထွေထွေကွန်မြူနတီပါရီအထွေထွေတွင်မူဒါပေမဲ့ဖာစာပလာမှာပါဝါစရက်ကဖြစ်တယ် ဒီလိုပဲအာနာရီဟဲ့ရမလားအာနာရီဟဲ့ရမလားသူ့ပိုင်ကိုယ်ပိုင်လွတ်ပြတ်ခါရောဘုရားဆန်ကကွန်မြူနတီကိုချတာပဲဘဘကွန်မြူနတီမဟုတ်ဘူးနော်ကွန်မြူနတီကောင်းကြောင်းပြောရင်မဟုတ်ဘူးကွန်မြူနတီဘက်ကပါတာမဟုတ်ဘူးကွန်မြူနတီကိုချတာပဲဖမ်းတာပဲဖမ်းတာပဲအဲ့ဒီအဖမ်းစည်းမုန်းတာပဲကွန်မြူနတီဖမ်းတော့မခိုးသေးဘူးကွန်မြူနတီတော့မခိုးသေးဘူး ဟန်နာအိမ်မှာဟဲ့ရမလားသူပါခဲ့တာပဲဒါညင်းလို့မရညင်းလို့မရနောက်တစ်ခုပြောအောင်မယ်ခင်ဗျားတို့သမိုင်းမှာမရေးတဲ့ဟာတွေကချင်နဲ့ရှမ်းတွေချင်းတယ်မပါဘူးသူပြောတဲ့စကားထဲမှာအဓိကတော့ရှမ်းဘီမနဲ့လွတ်လွတ်ရေးယူချင်ယူမယူရင်တော့ရှမ်းကိုတတ်သိမ်းပြင်မယ် ဒါကြောင့်ပြောရစကားတမိုင်းမှာပါရှင်လဲပါမယ်မပါဘူးလို့ပါဘူးသူပြောခဲ့တဲ့စကားသဘောပြောတာဒါဥပမာပြောတာအခုလက်ရှိသုံးစားစုတတုသမီးဘုရားသူ့အားနေချက်ကိုသူ့ရဲ့ပုဂ္ဂိုလ်ရဲ့အားနေချက်ကိုပေတော့ကရေဘူးလို့တော့မရေဘူး
nine a year to cook over a weepana. Those are the yepo cooey. Jog up a long away by Mulodo. We bamboo. Two midazo kaisa, jump away by moo. Hanabala, we bamboo. Three a cooey would I kaisa, we bamboo. Tamatu and a jago. Mazi bene, maneuvia. Maneu. Two an arm on the wood at the yaw. A cook, penny yaws, America yaw, Camaro. I'm a. My yoga was all gone, I'm a wheel e, the end and out of my yaw and lamb of your tapu. Oh, say ne, send a nigger ever. Can they? To be old, I be. You know, poor old, those other you talk hung at a loo. A coole, hold on, my talk hung will be old, talk hung of your old. Oh, I mean, I'm your money out of money. I wave by me, but do my job. I'm a Kentucky being a yard like I had a hole. I'm a the gave of my way. Same yaruga, those who were young, the yard of the lot. The road the gave of my day. And I promote the gave your day. Young little moho, I go the other day. Who I'm a nine and I was a cool apple who are cool, those who pin, really? You know, those who. Somebody by ye day. So out of gun land, eh? Boga, Matok by nay. But the Tanija in, we pass the agi, we pay ya owe me. Anna yam a loaded Malok by nay. But we ban a yama arm now. But only we ban a yard, eh? Tame a seller and lele. A seller and we buy a luck handy. Nah, mean a beyond type with a hammer up a seller and barbane. Pure in a lemon cow, Tabe. Nah. ตาเวก้าวมีพ่อเนี่ยนายไงเจ้าเว้ยเนี่ยเปียวอมเว้ยนายไงเจ้าเนี่ยเปียวอมเว้ยนายไงเจ้าเปียวเลยมาสุเป็นนี่ทูเนี่ยก้าวไม่ใหญ่ป่าล้าสุเว้ยมาเปียวป่าเนี่ยพยาก็เล่นน่ะเตะเล่นน่ะเตะชีกุ้ยปิ้วป่าเลยกูอ่ะเล่นแต่เตะทำไม่ใช่ดีป่าวนะแค่ก้าวมี Geneva Convention Kaisama Bioba Nelo Tiaka Mende. Jogurum Geneva Convention Jama Bioba Nelo Biobido. I'm a whole Luque ye Luque ye Wunji. Now Luque ye Wunji. I'm you mean Luque ye da Biodua cannot change out there to that. I may. Do post dentara. I'm a Geneva Convention and Mobio Ben Elebe. Haramala. Do a bath in Halle's law. Genocide jump to dentare. Peroma Matin Bude Poku. Perogama Haramala. The Gagero Pump Bengali Becoco, Ruin Jabecoco. No? Babe, we'll call. It was genocide, John Beauty. Now, you know, by the crime against humanity. I John Beauty. Now, Babe, let's go. War crime, the beauty. War crime. No? I John Beauty. Money, I'm betting. Pomodo, Beauty, I got a Geneva Convention, I'm La Bio, money, by name. ก็บ่รู้เปียวได้ไกลเนาะอภิโมกขังแต่แม้ตอจิไล่นี่ไอ้มาโหเอยูจีซวยได้มาเอาเมียวเมนเต็นท้าได้อ่ะได้สิเดตรุจะเราจีนีวาคอนเวนชั่นจองบ่กล่าวเจโนไซด์โตเจโนไซด์จองเปียวได้อะไครมส์อะเกนฮิวแมนิตี้เปียวได้นอกไปแล้ววอร์ไครมเปียวได้วอร์ไครมเปียวได้นะวอร์ไครมเปียวได้นะแกก้าวมี ตะโพปอกอองลุพ่อๆပြောရဲစကားမဟုတ်ဘူးနော်ဒါခုဖုန်းစကားမဟုတ်အဲအန်ယူဂျီဝန်ကြီးအဲ့မှာလူခွေးဝန်ကြီးသူစကားသူဟာကိုပြောတာအမျိုးသားကတော့သုံးမျိုးရှိတယ်ဒါသူစကားပြောတာနော်တော်ရန်ဒီဖုန်းကြီးကတလန်ဖုန်းကြီးလာပြောနေမှာဆိုလို့လူမျိုးတော့တတ်ဖြတ်ခြင်းဂျင်နိုဆိုက်ဒါလူတိုင်းသိတယ်ဂျင်နိုဆိုက်ဆိုတာလူမျိုးတော့တတ်ဖြတ်တာ
lu myo dong tat phat da ho kong maung khe ka han law ri mon nai ngan o la tain de ha da ma la ai ma rakhai nai ngan o twa tain de ayutthaya yuriya o twa tain de lu myo dong tat phat khe de lo ba mo lo yee yin bae pa ma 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 yom bu a khu khmyar lo pyan twae chi le video fine တက်တာမကြည့်ရလောက်အောင်တပ်ဖြတ်ကြတာ video fine ဒီတစ်ဖက်လုံးပဲစစ်တပ်ဘက်ကလည်းရက်ဆက်တယ် AUG ဘက်ကလည်းရက်ဆက်တယ်နှစ်ဖက်လုံးပဲရရက်ဆက်ဆက်တပ်ကြတာဒါမှနှစ်ဖက်လုံးကလည်းပဲခုဘက်ကအပြစ်ကိုမမြင်နိုင်ကြဘူးဒီလို27ရာစုတော်မှာဒီလိုရရက်ဆက်ဆက်နဲ့တပ်ဖြတ်ကြတယ်ဆိုရင်ဟုတ်လုံးခရဲနှစ်ပေါင်း290က78ရာစုအဲ့တုန်းကဆိုရင်ဘယ်လောက်တတ်ကြမလဲကျုပ်တို့ရေးတဲ့ကျုပ်တို့မှာတမိုင်းမှတ်တမ်းပါတယ်ဂျီနိုဆိုက်လောက်ခဲ့တယ်အဲ့ဂျီနိုဆိုက်နဲ့ဒီဂျီနိုဆိုက်ကဘသူစာမှာလဲဘသူကပိုနာမှာလဲခဲကောင်းပြီရခိုင်မှာဂျီနိုဆိုက်လောက်ခဲ့တယ်နော်ရခိုင်ကကူညီတော့တောင်းတာအကူညီတော့တောင်းလို့ဂျီနိုဆိုက်လောက်တာမောင်ကထားလိုက်ပါတော့မောင်ကအင်ဝါကိုသွားသိမ်းလိုက်သေးတယ်ဆိုရင်တော့ကောင်းပြီဟိုယူရီးယားယူရီးယားဘာမှလည်းမလုပ်ဘူးယူရီးယားသူ့ဟာသူ့နေတာအဲမောင်မိသားစုကြီးဟဲ့တယ်မလားမိသားစုကိုပြန်ပေးဆွဲပြီးတော့ဟဲ့တယ်မလားအဲယောက်ျားတွေကိုအဲမှာမျိုးသားတွေကိုအဲမှာစစ်သွားတိုက်ခိုင်းတာဒါအဲ့ဒါအရှိပြောလို့မရအရှိမပြောနိုင်တော့အချိန်မရှိလို့ကောင်းပြီအဲမငြင်းညော့အောင်ပြောလို့ခင်ဗျားတို့ပြောချင်းပြောပေါ့ကဲခါပဲခုဂျင်းနိုဆိုက်ကြောင်းပြောမယ်ဘာမှမကြားသေးဘူး2019ကချင်းကိုသွားတိုက်တယ်သမရ30အမိတ်ပေးခဲ့တယ်လို့စစ်တပ်ကပြောတယ်ရခိုင်ကိုသွားတိုက်တယ်ဦးသမရဦးဝင်းမင်းနဲ့နိုင်ငံတော်ဤအတိုင်းပင်ပုဂ္ဂိုလ်ဒေါက်တာဆုရီတို့အမိတ်ပေးမှုတွေရှိတယ်ဒါသူတို့ကိုယ်တိုင်လည်းဝန်ခံတယ်စစ်တပ်လည်းထုတ်ပြောတယ်သမရယဝန်ကြီးလည်းဝန်ခံတယ်အနိုင်တော်သမီးကဝန်ကြီးလည်းရုံးလည်းဝန်ခံတယ်ဒါမဲ့ခင်ဗျားတို့ခုရိအဲ့ဒါမယုံသေးဘူးစစ်တပ်ကအမိတ်ပေးလို့မရပါဘူးလို့ခင်ဗျားတို့ပြောတော့စာနယ်ဇင်းမှာလည်းရေးကြတယ်ဟဲ့မလားကဲကောင်းပြီကချင်းကိုတိုက်ခဲ့တယ်သမရတိုင်းစင်လည်းအမိတ်ပေးခဲ့တယ်လက်ရှိဒီသမရအဝင်းမင်းတို့တော့လည်းပဲအမေပေးခိုင်းစင်မှုတွေရှိတယ်2019မှာဘင်္ဂလီပဲခေါ်ခေါ်ရိုဟင်ဂျာပဲခေါ်ခေါ်လူပေါင်း9သိန်းဒါမှခင်ဗျားတို့အဲ့မှာနိုင်ငံတကာအဲ့ဒါသိတယ်ဘာပဲရင်ရင်နော်ရခိုင်တွေအဲ့ဒါမလားရခိုင်မိတ်ဆွေရှိတယ်အဲဘမလို့လဲတာအဲ့ဒါကိုလေ့လာတယ်ဒီမှာမယုံမရှိပါနဲ့ရိုဟင်ဂျာနဲ့ပတ်သက်တဲ့စာအုပ်တွေအများကြီးရှိတယ်ဘမခန်းထဲမှာရခိုင်သမိုင်းနဲ့ပတ်သက်တဲ့စာအုပ်တွေလည်းပဲအများကြီးရှိပါတယ်ဘမခန်းထဲမှာရှိပါတယ်ဖတ်လည်းဖတ်ပါတယ်လေ့လာလေ့လာပါတယ်လေ့လာတာမကောင်းတဲ့စိတ်နဲ့လေ့လာတာမဟုတ်ဘူးမကောင်းတဲ့စိတ်လည်းမဟုတ်လေ့လာသိတယ်လေလာသိတယ်အဲ့မှာရခိုင်ပြည်နဲ့ဘင်္ဂလားဒေ့ရှ်နယ်စပ်မှာဖြစ်ပေါ်တဲ့ပြဿနာဟာတကယ်လို့အကိုင်းအသွယ်ကောင်းမယ်ဆိုရင်ပြည်နယ်အဆင့်နဲ့ပြီးရမယ်ကိစ္စမဟုတ်ဘူးဘ ਹੁ ဆိုရကလည်းဝါကြီးအောက်ရှင်လို့လဝါကြီးအောက်ရှင်တဲ့ခါကျတော့ဟဲ့မလားလဝါကြီးအောက်ရှင်တဲ့ခါကျတော့အဲ့မှာဆော့ဖက်တယ်ရခိုင်ပြည်ရဲ့အရေးကိုဆော့ဖက်တယ်ဆော့ဖက်တဲ့ခါဘာဖြစ်လဲအဲ့အကွက်ဝင်တာပဲအကွက်ဝင်တာပဲ2019မှာဂျင်နိုဆိုက်ဖြစ်တယ်ကဘာအဲ့လိုပြောတယ်နော်အဲ့မှာ ICJ အထိရောက်တယ်ဒုဟိုက်အထိရောက်တယ်နော်ဖြစ်တယ်ဖြစ်ရသောရဲစမှုတွေကနှစ်ဖက်လုံးရှိနေနိုင်တယ်ဒါမဲ့မြန်မာစစ်တပ်ဘက်ကပို့ပြီးတော့ရက်ဆက်ပါလိမ့်မယ်ရက်ဆက်ပါလိမ့်မယ်
ဆိုတော့ဒါမဲ့အဲ့ရက်ဆက်မှုဟာဂျင်နိုဆိုက်မဟုတ်ဘူးနယ်မြေရှင်းလင်းတာပါလို့နိုင်ငံတော်ကြီးအတိုင်းပင်ပုဂ္ဂိုလ်ကိုရိုင်းကိုကအဲ့ကိုသွားပြီးတော့ထုတ်ချခဲ့တယ်အခုအဲ့မှာရခိုင်နယ်စပ်နဲ့ဘင်္ဂလားနယ်စပ်မှာဟဲ့လားအမျိုးနယ်နှမျိုးနယ်မှာအဲ့လိုဂျင်နိုဆိုက်ဖြစ်ခဲ့တဲ့ဟာဟာအန်ရတီအစိုးရမှာကတာဝန်မကင်းဘူးတာဝန်မကင်းခဲ့ဘူးအဲ့ချိန်တော့ကတပ်ဖြတ်မှုနဲ့အခုတပ်ဖြတ်မှုကဘယ်ဟာကဂျင်နိုဆိုက်ပိုးဖြစ်မလဲစဉ်းစားကြည့်အမဟိုရေတော့ကအိမ်မှာယော်ရီမိရှုတယ်အခုလည်းဟိုမှာဘုံဘောစိတ်မကောင်းပါဘူးယော်ရီမိရှုတာတရားရအပြစ်တင်ကြတာတကယ်ထိတ်ခါတာပြည်သူတွေပဲနော်အဲ့မှာပြစ်ခတ်မှုအချိန်မှုတော့ပြစ်ခတ်တယ်ပြစ်ခတ်မှုဖြစ်တယ်ဖြစ်ရတာအဲ့မှာစိုက်ကယ်လိုင်စင်ကိုလိုက်ကြည့်ရင်လည်းအဲ့ကင်းရောက်တယ်ဟုတ်တယ်မလားရတဲ့ခါကျတော့ဒါယော်တွေဒါမီလောင်းကုန်တယ်အဲ့အဲ့မှာတာဝန်ခံမှုမရှိတာဟုတ်စစ်တပ်ဘက်ကဒါဒီ PDF ကမီးရှို့တယ်လို့ပြောတာစစ်တပ်ကဟုတ်တယ်မလားလုံချင်းရေးတပ်ဖွဲ့တွေကမီးအမိတရားပြောတာပေါ့နော်ခွဲကလည်းပဲမဟုတ်ဘူးဒါစစ်တပ်ရှုတာဒါပဲတကယ်ပြေးနေတာပြည်သူတွေပြေးနေရတာဘယ်ဖွဲ့လည်းမသိဘူးအခုခင်ဗျားတို့ရန်ကုန်တော့မှကျင်းလက်စားစားဖြစ်နေတယ်ဘယ်ဖွဲ့ကလာဆွဲမလဲလို့ကြောက်နေရတာဘယ်ဖွဲ့ကလက်နဲ့နဲ့တိတ်ပြီးတော့ဟာရမလားလောက်တော့မလဲလောက်ကြံတော့မလဲဆိုတော့အဲ့ဒါကျင်းလက်စားစားဖြစ်နေတယ်တအမှန်တရားညင်းစရာမလိုဘူးညင်းစရာမလိုဘူးအဲ့လောင်ချမမရှိတော့လောင်ချမမရှိတော့အဲ့ဒါခင်ဗျားတို့အယူကြီးဘူးအပြစ်တင်တယ်လည်းမပြောပါနဲ့ကျောက်ကအလေလောက်ကိုပဲပြောတာကောက်ကောင်းပြီဟိုကဂျင်နိုဆိုက်နဲ့ဂျင်နိုဆိုက်ကဘယ်ဟာကပူဂျင်နိုဆိုက်ဖြစ်တယ်လေအဲအောင်မျိုးမင်းကိုမေးရမှာပေါ့ဟိုဘက်ကပါတယ်နော်ခင်ဗျားတို့ဆိုရပါတယ်အခုလဲစစ်တပ်ကလုံယုံလုံထင်စင်ဆိုင်ဒါမီးရှို့တာတော့အသာလေးပဲစစ်တပ်ကဟိုပလောင်ရွာသွားရှုတယ်ဟိုမှာသွားမမှီသေးတယ်တို့တော့လွဲပြီးတော့ဘယ်သူမှသွားမရှုဘူးအဲ့ဒါမလားဟိုဘောဘလို့အဲပန်းစွမ်းဘေးနာကအဲ့မှာဟိုအရင်ကလေရစမြဝန်ကြီးလားဘာလားမပြောဟိုရေလုပ်ငန်းလားရေပါရေချောင်းဘာညာတော့ပြောတော့ကိုအဲ့ဒါမီးရှုတယ်ဟိုစင်းရင်မရှင်းလို့မီးရှုတယ်အရင်ကဟိုအရင်ဆဲဆိုရတော့ခဲ့ရမလားမီးရှုတယ်ကဝါသနာပါတယ်အဲဘောတပေါင်းသာနာတွေတခုသိမိလို့အဲ့မှာဟာမှာဘသဘောပဲသူအခေါ်ပေါ့နော်ဒီခုကလည်းဘသိုင်းသားတွေကအဟိုတခုတွေ့မှသိလို့ရမယ်ဆိုရင်သူကအဲ့မလားမိရှုပ်ပြီးတော့တပုံရိုက် TV ထဲပြဒါမိရှုပ်နိုင်တာကအောင်ပွဲတခုလို့အဲဘကိုးကိုသိမိရင်လည်းဘကိုးမိရှုပ်တာပဲအဲမြောက်ဦးကိုသိမိစေမြောက်ဦးကိုမိရှုပ်တာပဲအယူရရအရမ်းလာကိုသိရင်လေယူရီယာမိရှို့တာပဲမိရှို့တာကသူတို့အောင်ပွဲတစ်ခုလို့တတ်မှတ်ထားတဲ့ပုံစံမျိုးကဲကောင်းပြီရှို့ကြပေါ့အဲ့မှာရှို့ရတဲ့ခါကျတော့ဒီမှာရှို့ရတဲ့ဟိုဘက်ကရှို့ကဘယ်သူကပို့ပြီးတာဂျင်နိုဆိုက်ပို့ဖြစ်သေးတယ်လေခင်ဗျားတို့ကြည့်အဂျင်နိုဆိုက်ဆိုတာဘာလုပ်လဲဆိုရင်ဘယ်သူက victim ဖြစ်တယ်လေ the victim ကဟာရမ်းလာ the victim ကခံရတာဘက်က the victim ဆိုတဲ့ဗိတ္တေကဘာလဲဆိုတော့လူမျိုးမတူလို့တတ်တာဂျင်နိုဆိုက်တတ်တာနာဂျင်နိုဆိုက်တတ်တာနိုင်ငံသားမတူလို့တတ်တာနော်နောက်ပြီးတော့အဲ့ဒီလူမျိုးမဟုတ်တော့ဘူးလူမျိုးစု race ethnic မတူလို့တတ်တာဘာသာရေးအုပ်စုတစ်ခုလုံးဟဲ့လားမလားตามออกตะไซติเดตาอะกอลงตะดาမဟုတ်သေးဘူးစနစ်တကျနဲ့တတ်အဲ့ဒါ the victim ဒီမှာသူပြောတာခံစားရသူကာလဆိုဘယ်ချိန်မှာဖြစ်တာလဲဆိုစစ်ပွဲကာလလည်းဖြစ်ခြင်းဖြစ်မယ်စစ်မရှိရင်လည်းပဲတတ်ချင်တတ်မှာပဲဘာလူမျိုးတုံးတတ်တာဟုတ်ဗျာစနစ်တကျနဲ့လူမျိုးကိုဖြုတ်တာဟာရမလားပါယူရဲ့နဲ့တတ်တယ်ဆိုရင်အောက်စုကိုဥတီပြီးတော့ရည်ရွယ်ချက်ရှိရှိနဲ့တတ်တာအဲ့ဒါဆိုရင်တော့ခင်ဗျားတို့
ตายนาฤาปอ2ปองคนเสขะมะรุยั่วเจ๊ะชิชิเนี่ยบาริลောက်ขึ้นเลยเจ้ารุเปลี่ยนเปาะยั่วยาออกมาล่ะลูก2ปองคนเสโหก้องบองเคก็อภิเผ่เจ้ามาเปาะเจ้ารุไม่เปาะวุ2ปองคนเสอสุยะอัสสะสะก็ตายนาฤาปอมาบาริลောက်ขึ้นเลยขะเยซิต้วนจะเจ้ารุทောက်ปะยามาล่ะ အခုမှခင်ဗျားတို့အမရစစ်တပ်ကိုပုံကန်ရှင်နေတာချုပ်တို့တိုင်းသားတွေဟိုးမွေကလေးကမွေရပါအသိဟဲ့မလားယောထဲကိုခြင်သိတကောင်ဝင်လာရင်တော့မပြေးရှင်ပြေးပြေးချင်မှပြေးမှာအဲ့ခြင်သိကလူတွေကိုအရင်ပြုတ်ချင်မှပြုတ်မယ်ဗမာစစ်သားတယောက်ယောထဲဝင်ဘာအကောင်းရွတ်တစ်ခုမှမလုပ်ဘူးဒါအသိ เจ้าโดยอธิเบ้บมาซอยามาเบ้เจ้าโดยยัวเจ้าโดยเตซาเจ้าโดยเบ้ตะคู่มาปาอจูตะคู่มาไม่ไปไม่ปิ๊กแค่กูอ้าวกูเว้ยกูอ้าวกูเลิกเรียนน้องมาเลิกปู่น้องมามะเน่ยงกันขะยะมะเน่ปิ๊ดเลิกขึ้นไม่เอามะเน่จู้ซ้าอ่ะเอ้าเกลียดเอามาสิตากูคุมะเน่ตะนี่มาอานาต้ายขายแล้วเกลียดเราตู้ยูซาซาเลิกได้ขายมาอาดิพ้องยี้อ่ะปาดิพ้องยี้เกลียดจะไซตั้วตะเลยล่ะ นุบ่าดีเด้ตลอดนี้นุบ่าดีเด้นะไอ้แท้มาละตายนาซุแล้วเลยเวย่อหยองพี่รอฮะล่ะมะล่ะเอ้อะมาย่อหยองพี่รออัจฉิญๆเปลี่ยนฉะจ้ะอัจฉิญๆไอ้มาเปลี่ยนปုတ်ขัดจ้ะล่ะแกก้าวมีนะเอ้อแล้วส่วนอัจฉิญะไซก็บาผิดเลยส่วนหิงฮะล่ะมะล่ะ အောက်ဆုံးစုကိုတပြင်းမထားပြီးတော့တတ်ဖြတ်တာပြင်းမထားပြီးတော့တတ်ဖြတ်တယ်ဆိုတာတကယ်တကယ်ကျတော့မြန်မာနိုင်ငံမှာအခုမှမဟုတ်ဘူးဟိုးရာသာစတဲ့အရေးတော်ပုံကြမ်းကိုဖတ်ကြည့်ရင်သိပါလိမ့်မယ်ဟဲ့ဒါမလားမြန်မာဘက်ကအဲ့မှာတလဲစီးဆိုတာအဲ့မှာပြေးဘက်မှာမွန်နဲ့မြန်မာတိုက်ပွဲဖြစ်တယ် မော်နီမြန်မာတိုက်ပွဲဖြစ်တဲ့အခါကျတော့တလဲစီးအရမှာတလဲစီးဆိုအခုပြေးပြေးတရိတ်ကက်တရာပြေးနာမှာအဲတလဲစီးတက်ပြေးကတော့အဲ့မှာပြင်းမထားရတာတက်ဖြတ်တာလောကအိမ်ကိုအဲ့လိုပဲဥမာအောက်ဆုံးစုကိုဒီရွာကိုဒီမှာအထိုင်မကြအောင်လို့ဟဲ့တယ်မလားတက်ဖြတ်ပြတာဟဲ့တယ်မလားနောက်ပြီးတော့ရုပ်ပိုင်းဆိုင်ရာ ไซปายสัญญาอันเนยจะอยากเอาหลุดอ่ะอู้กูเป็นไอ้ไอ้มาเยอะๆก็ไอ้มาฮะมะล่ะอุ้มมาที่ไตปั้วผิดดิคุกขันตอนละเอาพ่อซีดิก็ตายตาเล่นละไก่พ่อซีดิก็ฮะมะล่ะตะหยอดจาซ้องตัวเองไอ้อะลองกูไม่เหมี่ยวกูไอ้อะลองฤดูไอ้มากาลันตะเบ้มาท่าไปแล้วฮะมะล่ะปะ ပြအခုလဲအခုလဲလို့ပဲအခုလဲဗီဒီယိုဖိုင်တွေတင်တာကအလကားမဟုတ်ဘူးအလကားမဟုတ်ဘူးတမင်တက်တက်ကိုတင်တာဘာလို့မြင်တော့ရှိန်တော့ကြောက်တော့စိတ်ပိုင်းဆိုင်ရာအရာအန်ရေးပေးတာအန်ရေးပေးတာနော် နောက်ပြီးတော့စိုက်ထစ်ကောင်ရေးရွေးပြီးတော့အသက်ကိုထိပါတယ်အခုလည်းအဲ့လိုပဲလောက်ကြံတယ်တတ်ဖြတ်တယ်နှစ်ဖက်လုံးပဲလောက်ကြံတယ်တတ်ဖြတ်တယ်ဥမာဒီစစ်တပ်ကလည်းပဲဇာနာပြတဲ့ပြောတာပြောတာဘဘကလည်းဘယ်ဘက်မှာဗားလိုက်ခိုင်းတာရန်သူကများသားအဲ့မှာဇာနာပြတဲ့လူတွေဥဆောင်တဲ့လူတွေဘယ်သူကဥဆောင်လဲဆိုတော့ကြည့်ရင်စနိုက်ပါနဲ့ချတာစနိုက်ပါနဲ့ချတာ ဖန်းစီးပြီးတော့စစ်စေးပြီးတော့ဟဲ့လားမလားသေးအောင်လောက်တာနှင်းပန်းနှိုက်ဆက်ပြီးတော့သေးအောင်လောက်တာဒီဘက်ကလည်းပဲအုတ်ချုပ်ရည်မှုတွေကိုတော့ပြီးတော့လောက်ကြံတာအသေးဘက်ကအုတ်ချုပ်ရည်မှုတွေကြောက်သွားဟဲ့လားမလားစိတ်ကောင်းစီနဲ့အတူတူမရက်တီအောင်မရက်တီဝော့ အဲ့လိုပဲကြောင်းမှလည်းပဲဘုံခွဲတယ်ခင်ဗျားတို့မငင်းနဲ့ဘာလို့ဆိုတော့အချားနယ်တဲ့ကြောင့်မပြောဘူးကျတို့နယ်မှာဆိုတာခင်ဗျားတို့လူ
ဘုံခွဲခဲ့ဆိုတော့အဲ့ဒါအသေးချာတယ်ကြောက်အစကြောက်မယုံဘူးအခုသေချာလို့ကြောက်ပြောတာအဲ့ចောင်းသားတွေចောင်းသူတွေចောင်းမသက်ရေးအောင်လက်ဆုံးပြတယ်ရေးပါလေလက်ဆုံးပြတယ်မွန်ပြည်နယ်မှာပဲရေးပါလေလက်ဆုံးပြတယ်အဆောက်တွေကိုအဲတတ်လိုက်တယ်ဒါပါလို့တည်းဆိုရင်စိတ်ထိတ်ခတ်အောင်ညီရွယ်ပြီးတော့စိတ်တွေကြောက်ထောက်ချပြအောင်တတ်ပြတာတတ်ပြတာအဲအဲ့မှာဟာရမလားလူအများကြီးမလွယ်ဘူးဟာရမလား10ယောက်15ယောက်အဲ့လိုလက်ကြည့်ပေးပြီးတော့အဲ့လိုလောက်ချန်ခိုင်းတာဒါပါလဲဆိုတာစိတ်သားစစ်စရေးမဟုတ်ဘူးဒါစိတ်သားစစ်စရေးလို့ခင်ဗျားတို့သောက်မယ်ဆိုရင်ဒါဟာရမလားမှားတယ်ဒါမဟုတ်ဘူးခုနကျင်းလို့စားချင်မှာပါတယ်စိတ်ထိတ်ခိုက်အောင်ညီရွယ်ပြီးတော့အသက်ကိုထိပ်ပါတာဟာရမလားနောက်တစ်ခုပြောပြောအောင်မယ်ကျင်းလို့စားဆိုလူဦးရေမတိုးအောင်လောက်တာဥမာပြင်းနေတဲ့ခုကိုခင်ဗျားတို့စဉ်းလာတယ်ကျတော့မွန်ပြည်နယ်မှာဆိုတော့အောင်ဆန်းစုကြည် NLD ဆွဲတဲ့ထက်မှာပမာလူရေကြောက်ပမာမမဟုတ်ဘူးနော်သိကြတယ်ကြောက်မမဟုတ်ဘူးပမာလူရေကမွန်လူရေထက်မွန်လူရေထက်များအောင်လောက်ပေးခဲ့တယ်အဲ့ဒါဂျင်းနိုဆိုက်ထဲမှာပါတယ်လူရေမတိုးအောင်လောက်တာစီဘိုးရေအရာမတည်ငြိမ်အောင်လောက်တယ်နယ်မြေဒေသအရာဟမ်လာလူတွေရွှေ့အောင်လုပ်တာနောက်ပြီးတော့ clean မမွေးနိုင်အောင်စီမံတယ်စီမံတယ်ဆိုတာဒါတွေသားစေးသွားပေးတော့မဟုတ်ဘူးလုံနီးတယ်အမျိုးမျိုးရှိတယ်မမွေးနိုင်အောင်ဟုတ်တယ်မလားအဲ့လိုဂျင်းနိုဆိုက်ပဲနောက်ပြီးတော့ clean တွေကိုရွှေ့ပြောင်းပစ်လိုက်တာ clean တွေဥပမာပေါ့ဗျာ clean တွေကမိဘနဲ့အတူမနေနိုင်အောင်ထားတယ်အဲ့ clean တွေကိုbrain wash လုပ်တယ်ဒါလည်းကျင်းလို့ဆိုင်ပဲဒါဆိုရင်ခင်ဗျားတို့အစိုးရကလည်းပဲဘယ်ဆရာချက်ပြောတော့မဟုတ်ဘူးနော်ခင်ဗျားတို့အစိုးရအဆက်ဆက်ကလည်းပဲ genocide လုပ်ခဲ့တယ်လို့ကြောက်ပြောရင်ခင်ဗျားတို့ငြင်းနိုင်သလားလို့စစ်တပ်ပဲပါတော့မဟုတ်ဘူးစစ်တပ်တစ်ခုတည်းမဟုတ်ဘူးစစ်တပ်တစ်ခုတည်းမဟုတ်ဘူးဂျင်နိုဆိုက်လောက်ရင်စစ်တပ်တစ်ခုတည်းမဟုတ်ဘူးလက်နဲ့ကင်ပြီးတော့ပတ်ဖြတ်မှဂျင်နိုဆိုက်မဟုတ်ဘူးနော်စနစ်တကျနဲ့လူမျိုးသမျိုးပျောက်ွယ်သွားအောင်လူမျိုးသမျိုးအခွင့်အရေးမရအောင်လူမျိုးသမျိုးကိုထိုင်းချောက်ထားပြီးတော့လူရည်မတိုးပေါအောင်လောက်ရင်လည်းပဲဂျင်နိုဆိုက်ပဲကြောက်ပြောတာမဟုတ်ဘူးခင်ဗျားတို့ဟိုလူခွေးရေးဝန်ကြီးစာကိုရှင်းပြပေးကြကျောက်စကားမဟုတ်ဘူးကျောက်ကလာမစင်းနဲ့နော်လာမစင်းနဲ့ကဲကောင်းပြီနောက်တစ်ခုနောက်တစ်ခုသုံးမျိုးရှိဆိုလူသားမျိုးနွယ်တစ်ခုလုံးပေါ်ကျွလွန်တဲ့ရာဇဝတ်မှုအဲ့ဒါဂျိုနာဆိုက်တော့မဟုတ်ဘူးလူသားမျိုးနွယ်လူသားနော်အဲ့ဒါ crime against humanity လူမျိုးချင်းချင်းလက်ချတယ်လူမျိုးချင်းချင်းလက်ချတယ်အခုလူမျိုးပေါ့နော်အဲ့ဒါ crime ပဲ crime ပဲအဲ့ဒါရာဇဝတ်မှုပဲတတ်တယ်ဖြတ်တယ်ဆိုကြုတ်မကြိုက်ဘူးကျုပ်တို့တိုင်းသားတွေကအဲ့ဒါဟဲ့ရမလားဟိုကချင်းမှာနှစ်ပေါင်းများစွာတိုက်ပွဲဖြစ်တဲ့ခါရတော့အချို့အမှုတော့မပေါ်သေးဘူးတတ်ဖြတ်ခံရတာဘဘခုနာမည်တခုမှတ်မိတယ် right ကြာလားမသိဘူးตุ่นน่ะแม้คลีระยะอมีล่ะเอ้อเสตะก็พ้านตัวไปแล้วทีนี้อหมุไม่พอเข้าใจมั้ยล่ะเอ้อตะกานะเอ้อก็เจเนอไซด์ไปปาตัวมั้ยอะคือลูซาမျိုးหน่วยอปอลูซาမျိုးหน่วยอปอมาจู้หล่นได้ยาโซมุเอ้อ crime against humanity crimes against humanityအယတာဘယ်အယတာမဆိုအယတာကိုသတ်ရင် crime against humanity ပဲအယတာကိုသတ်ဖြတ်မယ်ဆိုရင်ဘယ်အယတာမဆိုဘယ်ထောက်ခံသည်ထောက်မထောက်ခံသည်ဘယ်နေအယတာလက်နဲ့မပါတဲ့အယတာအကြမ်းမဖက်တဲ့အယတာအဲ့အယတာကသူ့ဟာသူနေတယ်
Nanga yadisha ya, pepe, go bear, talk on the piazzi, mataka, baby. Borava, that baby be a Korean baby, Hindu baby, Muslim baby, penny, a pe, pada, pepe, do, baby. Do young yjenna do need it? You can't force them to believe. Damn it. Go away, my whole look. I got out of Pima Tabi, though. Pick up day, tap chat day, bone query, and I got crime against humanity. Sisuya, Loma Mohu, pay a point as he pay low low. A you yellow in a bit crime against humanity. Nataya Kukan only a point as he low came as in lebe crime against humanity. Joe Loma is in lebe crime against humanity. Budu pay low low. Crime against humanity. Mana Dia Jow Yariga, together, San Yama, then Tayama Hari. Akuma, Papa Yan, Akuma, Tabula, Pioni, and Naukia, who are let alone I got a long on me. Lawyer Buddha won't come as a Camarota won't come out of my war. Camaro Lulong in a Camarota won't come out. Set that lumio, Emma, the Yahoo Piopido, a people like messing, Pope like messing, like commander, set on a palm, duly the boga. Okay, pay shame my lesson, you know. Sip where she the pissy, machine the pissy. Sip where she machine. Pima tally. The getting out of Sanapia Buesa. Sip where Mohobu. Sanapia Bue. Sanabia boys are simple mobu. A yadaria cookane. Cookane is a tatamioja piercing. Baba setaga, yeriga la, pira piacata cajara, yadale cookanyari. Cookane ya ya, lenness of widow, do me baby, a pirate cookanyari. Cookanyari. Take a little ye pack a lebe. Yes, he can see me. Yes, he was she may. Sit up, beggar, let me sit. She was she may. I had a blast. The seesaw may so ye. But at the age of machine, I'm. Chase your let's hope at the young New York station, baby. Taya yas and yammy. The bobby or abona. Damn it, sniper. But when you were set up, beggar, let me sniper by Mui at a video of Wine and Turn Abbey. Hamla. Crime against humanity. Who else be? I'll show you more. You, Madam La, I'll show you more. Sit back at Ham Habu. People enjoy. That's the name, Pere, Panya Pere, so ye. Camaroma, Madam La, Camarosi, my lebe, the name Pere, she. Who back at the name Pere, she. I had the name baby. Who bet the name baby got the developer who bet the name baby with that? Who bet the name baby the developer who bet the name baby with that? That means, you know, new pion warm up. The popular guy that day is a Lenna guy's on that. Ukuma Bobia. America mina Zuma. Poruga, America mina Zuma. Poruga, a copy of Buddha. Mo, Dosha, that I probably. In the United States, Michigan is a move. Move. Through a net, through Nira. The gate mentioned the gate San Angel Lumu. It is a needed loop you repeated. The God of Macau. America Minazuma. Do Chan, do Nana make wind lying. Pilu Yari. Matanga and Pilu Yari. Tame, Joe Pagane, Pilu Mia. The popular Joe Pagani, Pilumia. Who got mountain
จ้อดาแห่ไหลจ้อนี่ปิดไล่มั้ยสิยาซ้อมหมดหมดเลยยาซ้อมหมดเลยตะเกลุเมียนมาနိုင်ငံမှာမြန်မာနိုင်ငံလို့ပြောမယ်တကယ်တော့မြန်မာနိုင်ငံမဟုတ်ဘူးလူအားလုံးလူမျိုးပေါင်းစုံပိုင်တဲ့နိုင်ငံဒါမဲ့အဲ့ဒီစကလုံးပဲလောလောဆယ်သုံးမယ်မြန်မာနိုင်ငံမှာအဲ့ဒါကို မသိရလည်းဖြစ်နိုင်တယ်ရဲတွေဆက်သားတွေအရသားတွေမသိရလည်းဖြစ်နိုင်တယ်စီကံမရှိရလည်းဖြစ်နိုင်တယ်ဟဲ့လားမလားစေတနာမရှိရလည်းဖြစ်နိုင်တယ်မေတ္တာရရားမရှိရလည်းဖြစ်နိုင်တယ်ဂယုဏရရားမရှိရလည်းဖြစ်နိုင်တယ်အကြောက်တရားမှုမှုလည်းဖြစ်နိုင်တယ်စီးမရှိဘူးစီးမရှိရကတော့လက်လွန်ခြေလွန်ဖြစ်ကုန်တာ အခုအထိဟာမလားအယတာပါရည်ရဲ့အယတာတွေတတ်တယ်အဲ့ဒါအယူကြီးဝန်ကြီးဖို့စကိုဘောဘောပြောနေနော်စိုးစိုးဘောဘောဒုမဟုတ်စနစ်တကျကျင်ပြန့်စွာကြံစည်လောက်ဆောင်ခြင်း အဲ့မှာဗီဒီယိုဖိုင်တွေတက်လာတယ်ဘာလို့ပို့ဘာလို့ပို့ဘာလို့ပို့အဲ့ဒါကျဲကျဲပြပြလောက်တာပဲမတော်ရစမဟုတ်ဘူးစိတ်မထိုင်းနိုင်လို့ချက်ချက်လောက်တာမဟုတ်ဘူးအစည်းအစင်းတကြနဲ့လောက်ချန်တတ်ဖြတ်တာအရာ crime against humanity နော်ကဲကောင်းပြီဘာတွေလောက်လို့ crime against လူသားမျိုးနွယ်စုအပေါ် ဟာရမလာ ยาซ้อมหมู่เหมี่ยวตะเลยสิงหลูตัดตาหลูตัดตาป่าเด้น่ะမျိုးตองสิล่ะမျိုးตองမျိုးตองสิล่ะนะเสนเสนเนี่ยตัดเตอุ๊มากองบองแค่กะตาอู้อองเสียกะปะเต็งนุฮะรมล่ะตะกုံนุปะโกนุไอ้มะมูนนี่မျိုးตองตัวอ๋อเสนเสนเนี่ยตัดตา ไอ้กองบองเพียงเนี่ยอัศสะก็เลยซึ้งๆจาเนี่ยหลุดอ่ะไอ้ล่ะไอ้ล่ะตาตาที่มาเนี่ยป่าดาเว้ยตะจွန်ปิ๊ดตาจွန်ปิ๊ดเนี่ยหาละกันเอมนามะไต่มุ่ยดิเอมนามะไต่มุ่ยดิมะลูซาอาล้องหาลูซาอาล้องหาฮะล่ะมะล่ะลูซาอาล้องหา တန်းတူအခွေရရှိတယ်။ကံကတော့မတူနိုင်ဘူး။အခွေရတော့အတူပေးရမယ်။ကံရဲ့ညာရဲ့ဝိရိယရဲ့အဲ့အသောမျိုးအားလျောက်ကသူ့မှာတိုးတက်မှုဆွေးရုံမှုရှိပါလိမ့်မယ်။ဒါမဲ့အခွေအရေးကြတော့အတူပေးရမယ်။အတူပေးရမယ်။နော်။အဲ့ဒါကိုကျွံပြုတ်တာ။ကျွံပြုတ်တယ်ဆိုအခုကျွံအပြုတ်ခံရတာ။ပြည်သူပြည်သားတွေကကျွံအပြုတ်ခံရတယ်။ နော်အိုဘဘက်ကလည်းစိတ်ကောင်းစီဘက်ကလည်းပဲကြောက်လို့ပေါင်းရပဲဖြစ်ဟာမလားကြိုက်လို့ပေါင်းရပဲဖြစ်ဟာမလားတော့ပေါင်းရလို့ဒါကျွန်ပြုတ်ခံရတယ်ဒီဘက်ကလည်းအဲ့လိုပဲအယူကြီးဘက်ကလည်းပဲကိုယ်နောက်လိုက်နောက်ပါတွေကကျွန်ဖြစ်နေသဘောထားမှာလားဒါမို့ရင်ကိုယ့်ရဲ့လောက်ပေါ်ကင်ပဲလို့သဘောထားမှာလားတကယ်လို့ကျွန်ဖြစ်နေတတ်မယ်ဆိုရင်စိတ်တတ်တာဘာမှမချဘူးတကယ်လောက်ပေါ်ကင်ပဲလ
ငါတို့စီရောက်မယ်စစ်တပ်ပိုင်းတို့ကငါတို့စီရောက်မယ်ကိန်းကောင်းပြီအမေစုဘယ်ပြောပြောအန်တီစုဘယ်ပြောပြောတောင်စုဘယ်ပြောပြောဘာပဲပြောပြောဟဲ့မလားတောင်စားစုကြီးရှိနေတော့ကနှစ်ထောင်ရှစ်ဖုန်းစုပေါ်ရှိကောင်းကြီးကျွတ်လို့မဖြစ်နိုင်ခဲ့ဘူးအဲ့ဒါဘယ်သူမှမမြင်နိုင်တဲ့အချက်သူကဆိုရတာဝန်ထားဆိုရင်မှ นะทาวเชพอยซี่บอกโจโลไม่เพ็ดနိုင်แก่อะคูตูไม่ใช่แต่คามานะทาวเชพอยซี่บอกโกเพ็ดใต้เมเปียจีญญาနိုင်แก่ตานามาเตชะตานามาเตชะเนาะแกนามานัมเบอร์เนชะนัมเบอร์เนชะปกุยี पगुई चीनी उड़ा बे पे पे पो ना
ပုဂ္ဂိုလ်ရဲ့ကြီးညိုတာပဲဖြစ်ဖြစ်ပါပဲပြောပြောဓမ္မအရာမဟုတ်ဘူးဒါပေမဲ့ပုဂ္ဂိုလ်ခင်မှာတရားမင်းဆိုတာလည်းပဲဘုရားတို့လက်ခံပါတယ်နော်ဒါသူ့ရဲ့ပုဂ္ဂိုလ်ရဲ့ကိုကြောင့်မဝေဖန်ဘူးမဝေဖန်ဘူးတကယ်မဝေဖန်ဘူးအဲလေးစားသိတဲ့အဲပုဂ္ဂိုလ်တူဖြစ်တယ်ဟောဒါသူ့ရဲ့ ပြောပါစားသူ့ရဲ့ဆွဲလုံလတ်တပ်ပြီးတကူကြီးကိစ္စရတဲ့မူပြန်မှုနိုင်ငံရတဲ့ကြောင့်ကြောက်ပြောတာမင်းရတဲ့ကြောက်ပြောတာခဲကောင်းပြီသူကိုယ်တိုင်ကစစ်တပ်ဂျွန်ဖြစ်နေတာဘုရားလည်းပြောရဲ့အာနာရဲ့ကြေးဂျွန်ဖြစ်သွားတယ်စစ်တပ်ရဲ့ကြေးဂျွန်ဖြစ်သွားတယ်ဒါခင်ဗျားတို့လက်ခံရမယ်ခင်ဗျားလက်ခံရမယ်နော်အဲ့ဒါဂျွန်ပြုတ်တာ ไอ้แต่เจ้าเค้าไม่รู้ပြောတာจွန်ปัญญาเยสนิเค้าไม่รู้ပြောดิจွန်ออกชุบยีฮะล่ะมะล่ะเค้าไม่รู้ပြောတာสิอานาရှင်จุรสิอานาရှင်แต่ๆตะคูပြောเนาะจุรอานาရှင်หูเหมะสัจจริงจ้ะอะกูเลยสนะปะละพ่อพวกดีต้องမျိုးต้องดันเอ่อ2မျိုးละซาคွဲจ้ะลุยะดิ2မျိုးละซาคွဲอ่ะตะမျိုးก็တော့ดี energy background น่ะมะหุบกู တို့ကဘာလို့ဆိုတော့အာနာရှင်ဟူသမျှစကြင်ကြအဲ့အောက်ဆုံးရှိတယ်အကုန်လုံးကိုခင်ဗျားတို့အိမ်မှာညီညွတ်စင်ရတဲ့ညီညွတ်စင်ရတဲ့ဆိုခင်ဗျားတို့အားလုံးနဲ့အတူလောက်အားလုံးနဲ့အတူလောက်မှာဖြစ်မယ်လောက်ဖို့ကင်ပဲအဖြစ်နဲ့သဘောထားမှာဖြစ်မယ်လက်အောက်ခံအဖြစ်နဲ့ခင်ဗျားတို့သဘောထားလို့မရဘူးဒါပုံပွဲလင်းပြောတာနော်ကဲကောင်းပြီ จวนปิゅเลยสออะคุเข็ดมีจวนสอเลยพ่อพ่อรู้နိုင်ငံကနေထိုင်းနိုင်ငံကိုသွားတယ်နိုင်ငံသားထွက်ရတယ်พ่อพ่อรู้กูไรอปาเวอะแล้วไอ้จวนปิゅขันရတယ်เยนว่าจวนสเนสอตะမျိုးอะคุจวนสเนก็တော့ ดรีมทุกข์ก็ไปดรีมทุกข์ก็ไปลุลุลาลาเนี่ยจวนขาเอาหลอกดิอะคุบลูซอดีอันนี้ซวยละแท้มา ပြုတ်ပြင်ခဲ့တဲ့ပညာရေးစနစ်ဟာဆိုရလက်ထက်ကပညာရေးစနစ်တက်ပြီးတော့မထူဘူးဒါပေမဲ့အခြားဂျွန်ပြုတ်တဲ့နည်းတနည်းပိုင်းသားတွေအများကြီးနဲ့နားတယ်ဒါကြောင့်မထူဘူးစာဖတ်တတ်အောင်စာရေးတတ်အောင်နည်းနည်းတွေးတတ်အောင်ပဲပညာရေးကိုဟာရမလားမဖြစ်မနေတက်ရတာတကယ်တကယ်လွတ်လပ်တဲ့ပညာရေးမဟုတ်ဘူးဒါခင်ဗျားတို့လက်ခံပါလေ အခုခေတ်ကနှစ်သက်ရစုဂျွန်ပြုတ်တဲ့နေ့စနစ်ဟာအိမ်မှာမှဖိမ့်မွေးတယ်မြန်မာနိုင်ငံဟာတကယ်တကယ်ကတော့တရုတ်ဂျွန်ပဲတရုတ်ဂျွန်ပဲအမေရိကန်ဂျွန်ပဲဘယ်လိုလဲပြောရင်ပြောသားပြောတာငါလွတ်လပ်တဲ့နိုင်ငံပြောသားပြောတာစကားနားမထောင်ရင်ပညာပြတာပဲခဏခင်ဗျားတို့တမိုင်းပြန်မဲ့ပညာပြခံရတာနော်ကဲကောင်းပြီ အတင်းအကျွှေ့ပြောင်းစီခြင်းဟာတော်တော်လောက်တဲ့ကိစ္စအတင်းကြောင့်ရွှေ့ပြောင်းတဲ့ကိစ္စရတော့ဟိုးဦးနှုတ်နဲ့ထက်ကစားပြီးဒီကနေ့အထိအဲ့ဒါလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝမှုအဲ့မှာမသိရောင်ဆောင်လို့မရဘူးအမှခုနကဒီခုနကဒီဘင်္ဂလီဘေကခေါ်ရိုဟင်ဂျာဘေကခေါ်အတင်းအကျွှေ့ပြောင်းစီတဲ့အမှုနော်အောက်တိုင်းသားတွေသားတွေ သမီးတွေကစစ်တီဖန်တီးပြီးတော့ခင်ဗျားတို့လဲသိမ့်တယ်ယာသိမ့်တယ်ဟဲ့မလားအဲအမှုတွေမနေဘူးဗျာမင်းတို့ပြန်ဖန်စီချုပ်နှောင်ခြင်းတဲ့ဘာမှမဟုတ်တဲ့အမှုတွေအဖမ်းခံရတာပဲပုံမှန်တက်ပြီးတော့ဖမ်းခံရတာပါပဲအများကြီးပဲနှိုက်ဆက်တာနှိုက်ဆက်ရတော့ယိုးနေပါပြီအလိန်စောကားတာအဲ့ဒါလည်းခင်ဗျားတို့ဒါသမီးသားရေးတော့ပဲ လူအုပ်စုတစုကိုနှင်းပန်းနှိုက်ဆက်ခြင်းတဲ့ဒါရတဲ့မသူအပေါ်မှာလူမျိုးအတင်းကြပျောက်ဆုံးစေခြင်းပျောက်ရင်လည်းစည်ရင်နေမရေပတ်နိုင်တော့ဘူးနော်အတင်းကြပျောက်ဆုံးစေတာလူမျိုးရေးခွဲခြားရာဇဝမှုကျွလွန်ခြင်းလူမျိုးရေးခွဲခြားတာခင်ဗျားတို့သမိုင်းတင်တာစာတင်တာဗီဒီယိုထွက်တာနဲ့
रेडियो ซะน้าถามเนี่ยไอ้มาเค้าไม่รู้ไม่ติดปูแต่แม้ไอ้ล่ะหลูမျိုးยีคွဲช้าได้หานี่เค้าไม่รู้คွဲช้าอ่ะป่ะแล้วก็ไส้ขันธ์ยกขันธ์อ๋อเปลี่ยนๆนั่นน่ะไถ่ไข่เสียล่ะไถ่ไข่เสียล่ะไต่เงยเสียดิมาไต่ได้တော့ไม่กันတော့งาတို့ไต่ได้หาเอ้ามั้ยอสิทําไม่ရှိปู အမယောဂဝိမာနဲ့ကြောက်လို့အဲ့ဒါကိုမြင်ရတာပေါ့တိုင်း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 စိတ်တက်ကကိုယ်လူမျိုးကိုမကုံမယူနိုင်ဘူးကိုယ်လူမျိုးကိုပါသာစကားကိုတမိုးမထားနိုင်ဘူးကိုကိုယ်ွယ်ယုံကြည်တဲ့သာသနာကိုလည်းပဲကုံမယူတတ်ဘူးကုံမယူဝင် ပါစိတ်တက်ကိုချိုးနိုင်တာလားစိတ်အာညိုးငယ်စိတ်အာညိုးငယ်တမင်းတကာနဲ့အဲ့ဒါဖိနှိပ်တာလေစိတ်တရားရအောင်လုပ်တာလေမချမ်းပါအဲဟိုဘက်ကသူတို့ပဲပါမှပညာရှိတရားရအောင်အသွေးခေါ်ကောင်းတယ်လို့လူနဲ့အဲကိုယ်လူမျိုးကိုယ်သေးတာဟာမလား ကိုယ်ယဉ်ကျေးမှုကိုယ်စားပေးယဉ်ကျေးမှုကိုယ့်ရဲ့ရိုးရာတွေလည်းအားသာအမြင်ကျင်းတယ်အမြင်ကျင်းတယ်အဲ့ဒါအကုန်လုံးကပါတယ်ဆိုတော့ခုနကခရိုင်းပဲရာဇဝတ်မှုပဲဒါပေမဲ့အဲ့ဒါရာဇဝတ်မှုလို့ခင်ဗျားတို့မထင်ဘူးမထင်ဘူးမထင်ဘူးအခုတိုင်းသားတွေကအမလီခင်ဗျားတို့ကြောက်ကြနေတာလို့ချိုးတိုင်းသားအဲ့ခင်ဗျားတို့ကြောက်ပြန်ပြီးတော့ခုနကဒီနေ့ပြန်ပြောတာကိုဗျာ အမေရိကန်မိသားစုမှာကြောက်ပြောမယ်။သမ္မတအဗရာဟမ်လင်ကန်ကလူမဲတွေကိုကျွန်အဖြစ်ကနေဖယ်ရှားပေးမယ်လို့တိုက်ပွဲဝင်တဲ့အခါလူမဲအမျိုးသမီးအချို့ကလည်းပဲအဲလူမဲတွေကိုသွားပြီးတော့ဟိုအထူးပြအလဘာမာတို့အဲ့ဒါမလားဟိုတောင်ပိုင်းပြင်နေတယ်။သွားပြီးတော့စီးရုံးနေဗျာ။ ငါတို့လူပြိုတွေကကျွံအဖြစ်ကနေလွတ်မြောက်ငါတို့လုံမယ်အဲ့လူမဲတွေပါပြောလဲမလို့ငါတို့မှာသခင်မရှိဘူးဆိုရင်ငါတို့မှာပိုင်းရှင်မရှိဘူးဆိုရင်ငါတို့မှာနေစရာအပင်မရှိမလဲငါတို့စားဖို့သောက်ဖို့ဘူးအပေးမှာလေအဲ့မှာလူပြိုအချို့ကလူမဲတွေလွတ်မြောက်အောင် 調査班子漏了開了,路沒的古代啊散進了呀。沒有人怕機。阿古大人大人也了呗。路沒好,推口是好,好標背的啊,哎老拿不了呗呢。看不啦。葫蘆不是不漏嘛咧,雞蘆不是不漏嘛咧。哎啦巴叫咧是吧? Crime 嗯，对，那都可以了。突突的杀人魔，哎，路上一堆的该杀，这是亚洲的木 ，war crime。来那查的路咋的？没那个，一个狗咬了，变成了被来的。啊，歪死下来呗。哎啦，现在亲戚，见到的累累的，他没有家呗。前面的咋看人？前面的咋看人？可那 war crime 呗。 တော်လာရေးတော်လာရေးပဲခင်ဗျားတို့ကြောက်ပြောမယ်ကြောက်ရှင်သမဏေဘဝစာပြပွဲသွားရင်းနဲ့မြန်မာစစ်တပ်ကထိုးဆက်ဆင်လို့တောင်ကိုရ90ဖျားသုံးစုဌာနချုပ်ကိုဝင်သိမ်းတဲ့အချိန်အဲ့ဒါမြန်မာအိမ်ဗမာအိမ်မရှိဘူးကရင်အိမ်နဲ့မွန်အိမ်ပဲရှိတယ်ဖျားသုံးစုကနော်မရှိဘူးဆိုအများအဖြစ်ပြောတာပါတိုင်းနေရင်ရှိမှာပေါ့ เนาะพญาทองสุเอามาชิงตะจัดจีตะหยอกอ้าไอ้แท้มากู้นี่ล่ะบ้องสันที่ได้ลูกนี่กู้นี่ล่ะพ่อๆก็ไปพ้องจี้กูยินตาธนะวอนทันซะรออုံးทีดิชาหวยลิชา
Kinsu sao shao yare. I tema, Pama setare party. Pama setare party. That Jillo Pamo, Pama le Mabu. The gate going in the bar. Sabian Boydway in a town lane, Halo, Pialo, Mialo, and Matubu. I must sit him at Janina. Epama seta Taya Yan. Matabu. I'm a Pomoroga. Oh, dear, if I come here. Pomoro, I'm a Yaham hold you. Go in, Boa. Hello. Oh, ye, Tayare. Look at the Pizzi, Shabiare. Pajalaza. Geneva Convention, go. Lightnalo, South Tainu. จรุปมาโหมบิ่ดตองเลยลงนะบ่ปมาเสตตาเนี่ยกูมีโลอเสตตายะแม้สวยสัจจะทําไม่มีชื่อกูละเอเอก็กูอยากหลุดไล่ตัวท่าเสยล่ะเว้ยไอ้มาเค้าเนี่ยรู้ว่าตะไอ้เนี่ยตะรู้ว่าเว้ยตะค้านน่ะเค้าเนี่ยตะค้านน่ะบาเพิ่มเลยจ้ะวอร์ไครม์กูจุลงค้านน่ะไล่ละชะเลยลูกกูเป็นนี้มันมาตายา อันนี้ไม่ไปอ่ะถ้าไม่ตีดิตีกาวหลุดไล่ยินนอกตะคาลาออกมาเว้ยลาจิลามาบ่ตีดิถ้าไม่ตัดปุ๊อะล่ะจีนีวาคอนเวนชั่นอะคู่ ยานี่นะสกาแกก็มีเนาะเวทเทิร์นก็ไปเลยอายาตาเนี่ยเล่นๆไม่ไกลเนี่ยสิทธิ์ทุบบันเนี่ยวอร์ไครม์เนาะสิทธิ์ยาสมมุติส่วนอายาตาเนี่ยก็ตัดแล้วสิทธิ์ยาสมมุติคือเนี่ยอายาตาตัดมั้ยส่วนเนาะจินโดไซเนี่ยป่าบ่เอาเมครไมเอเกนซ์มันนี่เนี่ยป่าบ่เอาเมวอร์ไครม์เนี่ยป่าบ่เอาเมต้องทักกวนผิดตัวมั้ยเจ้าไอ้เราเปล่าล่ะเปล่าแล้วก็ไม่รู้มาตัดป่านนี่ ไอ้หลุมไม่หลอกป่านเนี่ยเค้าเนี่ยรู้เล่มกันกูได้มั้ยล่ะบายเปียวเจ้ารู้มองมาไอ้หลุมจ้อแบกกันนี่ไม่ทูกูเจ้ารู้เส้นช้องแค่ได้หอดเดโมนี่ก็เส้นช้องแค่ทําไมเปรอมาจ้อแบกกันนี่ไม่ไตปูช้องหินช้องมั้ยนายจินนายมั้ยอายาตาเนี่ยเล่นๆไม่ไกลเนี่ยสิทธิ์ต้มมั้นเนี่ย เอาမျိုးမင်းကိုခင်ဗျားတို့သွားမေးကြည့်အဲဒီဆိုရအဲ့ပြည့်မှုကိုလွတ်သွားလားလို့ခုတ်ခွေများတို့အယူကြီးဆိုရလည်းပဲအဲ့ပြည့်မှုကလွတ်သွားလားလို့မေးကြည့်ရမယ်နိုင်ငံတကာနိုင်ငံတစ်ခုနဲ့တစ်ခုဖြစ်တဲ့စစ်ကပါစစ်တွေဘီရွန်းစစ်တွေအဲ့မှာတည်ပြည့်မှုတွေကျွလွန်နိုင်တယ်တဲ့ရေချက်ကပါလဲဆိုတော့ဘာကြောင့်အဲ့လိုသဖြာရလဲဆိုရင် มัวราตะคู่อย่าใส่อ่ะปายเป็ดหมู่กูเจเปี้ยนตัวประมาณน่ะพี่ย้วยเจ็ดชื่อจุลงจริงแต่มัวราอ่ะตัดอ่ะอแท้อไม่เปียวๆบาอไม่เปียวๆอไม่อ่ะล่อยอ่ะบาแล้วเค้าเนี่ยรู้ชาปูอะไรมะหิ้นปูอ่ะทมิ้นปูอ่ะเค้าเนี่ยชาไว้ชะลงไม่เอาบดุเปอไม่เปียวๆอไม่จอกล่อยอ่ะบาแล้วเค้าเนี่ยรู้อแท้อไม่อย่าบาแล้วเค้าเนี่ยยินลงไม่เอา เนาะตาจีนีวาคอนเวนชั่นหลุดขอเลยอะคือวอร์ไครม์กันนะเสียไม่ตายနိုင်တော့ဘူးကျုပ်ကအခုဗီဒီယိုပေါ်တက်လာတယ်လीလက်ရောက်ကတော့ခင်ဗျားတို့ตาနဲ့ခုတ်တယ်ตาနဲ့ခုတ်တယ်အဆုံးအထိကြီးပါတယ်ตาနဲ့ခုတ်ရတော့ဟိုမှာလက်ကတော့ ตาเนี่ยเข้าไปแล้วหูมาเล่กก็ตอลองตอลองขึ้นนี่พี่ตะแบกก็ตะแบกเข้าไปเข้าแล้วทีมาเลยเป็ดเป็ดลงนี่บาขึ้นนี่พี่เห็นมั้ยล่ะพี่ก็กาวก็ต้องขึ้นเลยกูอาแต่ไม่ทัดเตียวเค้าไม่เข้าไปแล้วอ้ายะราคามาตะนะเนี่ยเป็ดตัดไล่เตะแต่ว่าไอ้อะไรก็เสตตาเรียกกูเยเรียกล่ะเสตตาเรียกแล้วไม่อะไรเสตตาเรียกกูตัดเตะไอ้อะไรเลยเว้ยวอร์ไครม์เว้ย แต่แม้ซิซุยะก้าวจะมาเปียวมุเนาะวอร์ไครม์ไปจะเปียวล่ะเค้าเหมียวรู้กู
မကျူးလွန်စခြင်းဘူးပုပ္ပလေးပြောရင်ခင်ဗျားတို့ကမကျူးလွန်စခြင်းဘူးဒါမဲ့အရင်အရတီဆရာကြောင့်မပြောဘူးအခုခင်ဗျားတို့လက်ရှိ CRPH ခင်ဗျားတို့လက်ရှိ NUG ခင်ဗျားတို့အဲ့ဒီ crime တွေကိုကြောက်ကမကျူးလွန်စခြင်းဘူးဖန်စီစင်မတိုင်းနိုင်သူများနဲ့ဖန်စီသားများပေါ့တိုက်ခိုက်ခြင်းအခုနအားမျိုးအရသားများကိုတတ်ဖြတ်ခြင်းမျိုးတုံးအောင်လှောက်ဆောင်ခြင်းနှိုက်ဆက်ခြင်းဂုံတိုက်ခါညွန်းနှုံးစေခြင်းဒါစာကံအဖြစ်ဖန်ဆီးခြင်းအရသားများကိုပြင်းမထားတိုက်ခိုက်ခြင်းဂူညီရေးဝန်ထမ်းများနဲ့ငြိမ်းချမ်းရေးတပ်ဖွဲ့ကိုတိုက်ခိုက်ခြင်းကယ်ဆယ်ရေးစေဝါဌာနနဲ့ရင်းများကိုတိုက်ခိုက်ခြင်းဘာသာရေးယဉ်ကျေးမှုအစိုးရများကိုတိုက်ခိုက်ခြင်းဈေးရုံများလူနာများကိုတိုက်ခိုက်ခြင်းအဲ့ဒါအကုန်လုံးက war crime ပဲတော့ကဘယ်သူစီတဲသွားတဲ့ရိုက်ခါတွေမိရှို့တာရင်းတော့ LED ဆွေးရလက်ထက်ကအဲ့လိုမလားရိုက်ခါတွေမပို့ခိုင်းတာဟုတ်တယ်မလားနောက်ပြီးတော့ဥမာအစိုးရကနေတစ်စီထောက်ပါရမယ်ပြီးတော့အစိုးရကိုတိုင်းကအဲ့ဒါမပေးတာအဲ့ဒါ war crime တွေပဲလက်နဲ့ကိုင်းပြီးတော့ရှေ့တန်းထွက်ပြီးတော့လူတွေစပ်ဖြတ်နေမှာ war crime မဟုတ်ဘူးနောက်တန်းမှနေပြီးတော့ war crime လုပ်လို့ရတယ်တော်ပြောတာပါနော်အဲ့ဒါပါပဲအခုဂျီနီဗာကွန်ဗင်းရှင်ကျောက်ရေးတဲ့ဟာကိုကျောက်ကပြန်ရှင်းပြတာပါခုနဒီကရင်ဖုန်ကြီးတပါလားဗမာဖုန်ကြီးတပါလားမသိဘူးခုနကချင်မိတ်ဆွေတို့ရောက်ရေဒီလောက်ဆိုရင်နားလေလောက်ပါပြီဒီဂျာနဲ့ပုတ်ကူရနားလေချင်းနဲ့ပုံမပေါ်ဘူးဒါမဲ့သူတို့လည်းနားလေတပေါက်ပေါက်ပါစေလေပေါပေါက်ဆူတော့ပါတယ်စေတနာနဲ့ပြောတာဖြစ်ပါတယ်ခင်ဗျားတို့အဲ့မှာဒီကျောက်မြေလမ်းပြောတယ်စစ်တပ်ကိုမောင်းရင်စစ်တပ်အကြည့်ကိုမတောင်းပါနဲ့စစ်တပ်ကိုမကြိုက်ဘူးဆိုရင်စစ်တပ်နီးကိုမယူပါနဲ့ဟဲ့ရမလားဆေးချုံရဲကိုခင်ဗျားတို့မကြိုက်ဘူးဆိုရင်ခင်ဗျားတို့ကိုရာယောကဟဲ့ရမလားကျိုးနေစနစ်နဲ့ခင်ဗျားတို့လဘကြီးအောင်မလောက်ပါနဲ့မလောက်ပါနဲ့တဘောပြောတာပါကဲကောင်းပြီနောက်တစ်ခုပြောအောင်မယ်တော်ကြာတော့ရခွင့်လို့ပါနော်မိုးနေပါလို့နေလဲဆိုတာဘဘကမိုးနေကိုဘဟုပြုတ်ပြီးတော့ဟောပြောရင်တော့မဟုတ်ဘူးနိုင်ငံရေးရဖြစ်ပေါ်တူတက်မှုပေါ့အရင်တော့ဆိုကချင်းကချင်းတိုက်ပွဲဒါပေမဲ့ကချင်းတယောက်ကမေးတဲ့ခါကျတော့ကြောက်ကနေပြန်ပြောင်းပြောတာပေါ့ကချင်းတိုက်ပွဲဖြစ်တဲ့ခါကျတော့ကချင်းနေဘက်ကနေရေးပေးတယ်။ဘာကြောင့်ရေးတယ်ဆိုရင်ခချင်းတွေကအဖိအဖိနိုင်ခံ။ဖိုင်းစိန်ဆွေရနဲ့စစ်တပ်ကသွားတိုက်တာ။အန်ဒရီနဲ့စစ်တပ်ကသွားတိုက်တာ။ဒါကြောင့်ဘုန်းဘုန်းတို့ကဖိနိုင်ခံဘက်ကနေတယ်။အဖိနိုင်ခံရဲ့လူမျိုးတွေဘက်ကနေတယ်။ဒါကြောင့်ရေးတော့ဆိုခချင်းဟဲ့လားမလား။ခချင်းအကြောင်းပူရေးတယ်။အနောက်ပိုင်းရတော့ရခိုင်အကြောင်းပူရေးတယ်။အခုက NUG ဆိုရဖြစ်လာတဲ့ခါကျတော့ NUG အစိုးရအကြောင်းပို့ပြောတယ်အဲမွန်ကဘာမှမလုပ်တဲ့ခါကျတော့မွန်ကြောင်းသိမပြောဘူးအခုမွန်နိုင်ငံရေးသမားတွေရောက်ဘုန်းတို့အထင်ပြောရင်တော့ political assassination ပဲနိုင်ငံရေးလောက်ကြမှုပဲဘယ်သူလောက်ကြတယ်လဲဆိုရင်ဘုန်းတို့ကတရားသေးကာမဟာရမလားတရားခံအစစ်အမှန်ကဘယ်သူလဲကျုပ်ကလည်းဘာလို့လဲဆိုတော့မသေးချာသေးတဲ့ခါကျတော့သေချာတော့နေပါရှိပါရဲ့ဒါပေမဲ့လက်ပူလက်ကြက်ပေါ့လေမိတဲ့မိနေပြီလို့ပြောတယ်လို့ရှိပါတယ်ဒါပေမဲ့ဘယ်ဖွဲ့စည်းလဲဆိုရင်ဘုန်းတော်သိပြီးသားအဲ့ဒါလည်းပြောတယ်ဒါမိုးလို့ပြောတာများတယ်ဒီမှာတော့မပြောပါဘူးဘာလို့ဆိုတော့မိုးနဲ့ပတ်သက်တဲ့ကိစ္စဖြစ်နေလို့ဒီမှာလာပြောစရာမလိုဘူးဒီမှာတနိုင်ငံလုံးပတ်သက်တဲ့ကိစ္စကိုဘုန်းဘုရားဟောပြောပါတယ်နော်ဟောပြောပါတယ်မိုးရဘာဖြစ်လဲဆိုတော့ခင်ဗျားတို့နည်းနည်းမျှဝေရတာပေါ့မိုးရကမညီမညွတ်သဘောမျိုးဖြစ်နေတယ်ဖြစ်ကတော့ MUP ကစမယ် MUP ကတကယ်ကျတော့ NLD နဲ့ဆက်စရင်မကောင်းခဲ့ဘူးရခိုင်နဲ့မွန်က NLD နဲ့ဆက်စရင်မကောင်းခဲ့ဘူးအဲ့တန်ရာတန်ချက်
ခင်ဗျားတို့အဲ့လိုတွေထက်တွေ့ရမယ်လीတရှိုးတို့သလန်တို့ကခင်ဗျားတို့ကိုယ်တိုင်းရဲ့တရှိုးသလန်လောက်ခဲ့တာလीအစီမပြေလို့ခင်ဗျားတို့ထွက်လာတာထွက်တဲ့ခါကျတော့ခင်ဗျားတို့ထွက်လာခဲ့တဲ့အမှခင်ဗျားဒီမာရှင်ရဲ့လူတွေကိုတရှိုးသလန်တွေလို့ခင်ဗျားတို့တောပြလို့မရဘူးလीနှုတ်ရဲခင်ဗျားတို့စစ်တပ်နဲ့ပေါင်းခဲ့တာလीခင်ဗျားတို့တရှိုးသလန်တွေပဲစစ်တပ်ကတည်တိုင်းပဲနေနေတာလी ဒီနှစ်ဆောင်ဖြစ်ပေါ်စီပေါ်စီကအုပ်ရေးမနေနဲ့နိုင်ငံဖြစ်ပေါ်စီကအုပ်ရေးနေတယ်သူတို့ကသူတို့အတိုင်းပဲနေနေတာလीစစ်တပ်ကတည်တိုင်းပဲငကိုကလေးလည်းတည်တိုင်းပဲခင်ဗျားတို့ပေါင်းမှစစ်တပ်ကကောင်းတယ်လို့ဖြစ်သွားတာခင်ဗျားတို့ကြောက်ကြောက်လို့အများကြီးတော့ခံရောက်ခဲ့တယ်အခုခင်ဗျားတို့စစ်တပ်နဲ့မတည့်တဲ့ခါကျတော့ခင်ဗျားတို့ကြောက်တို့ကိုတရှိုးသလန်လေးကိုလာပြောရင်လည်းရည်စရာတော့က
नमते चक एरदी को मयोंग लु नमने चक सित्ता का बे आना को सत्थाइन था नाई में लु ट्वेल लु तोनो अथें ब्योर ला ना ता अमाना ब्योर ला ए मो ए मा अछो औसु गा एरदी ने निसते मो मटे तौ ठटे नमेरा फबा मो ब्योबु नठ ठ लाइटे အခုသူတို့ကမွန်ရေးရလားဘာလားမသိဘူးမွန်ရေးရမွန်ရေးရအဖွဲလားမသိဘူးဖွဲ့စည်းဖို့ကြိုးစားတယ်နောက်ပြီးတော့ခင်ဗျားတို့ကမွန်နေဘာမှမလုပ်ဘူးသားပြောတာနော်အယူဂျီဆိုရမှာမွန်ကသောက်ရောက်တော့ပါတာနောက်ပြီးတော့အဲ့မှာမွန်အမျိုးသားကွန်ရက်ဆိုတာလေရှိသေးတယ်နော်အဲ့မှာပြဿနာတွေတက်နေတာနော်နောက်ပြီးတော့မွန် against dictatorship ဆိုလဲရှိနေသေးတယ်မိရမမပါလို့သားခင်ဗျားတို့အဲ့မွန်နေမလှုပ်ပါလားဆိုပြီးတော့ခင်ဗျားတို့ပြောတာလေ အမအယူကြီးမှာကချင်းပင်ရောက်ပါလဲဆိုတော့သောကြည့်လို့ရတယ်ကရင်ပင်ရောက်ပါလဲကြည့်ကြမပါတာကဟာရမလားရှမ်းပဲဂျာနာပါပါတယ်မိုးတွေကသုံးရောက်တောင်းပါတာခင်ဗျားတို့မွန်ပါတဲ့သုံးရောက်ခင်ဗျားတို့သူကြည့်လေပါနာရေးဆိုရင်လေပိုက်ဆံရှားရမယ်လူနိုင်သူ့ဝနာဆိုတာလေသူကပိုက်ဆံရှားပေးရတာလွဲတဲ့အလုံးမဟုတ်ဘူးစီရီအဲတွေကျွေးရတာ မိုးနေဘာမှမလုပ်ဘူးလေခင်ဗျားတို့ပြောလို့မရဘူးလေတဘောပြောတာဒါပေမဲ့ကြောက်ကကြောက်တဲ့ကဏ္ဍထားခင်ဗျားတို့မိုးနေဘာမှမလုပ်ဘူးဆိုတော့မိုးကိုနည်းနည်းထိလို့နည်းနည်းရှင်းပြကြည့်တာပါဒါဘောလို့နည်းရင်းနှီးတဲ့လူတွေမဟုတ်ဘူးဘောဘောနဲ့ဟိုလဲမလားဒီခံယူချက်နဲ့သူချင်းမတူမယ်ဒါပေမဲ့မပါဘူးဆိုလို့မိုးနေဘာမှမလုပ်ဘူးဆိုလို့ နောက်ပြီးတော့ခုတယောက်ကစီမံကိန်းနဲ့ပါတဲ့ဟိုဝန်ကြီးကပါတဲ့ဟိုမေးစရာဟုတ်သူလည်းပလန်နေချနေမှာချနေလောက်ပါပြီနောက်ပြီးတော့ဟိုသူဝန်ကြီးသူတို့ရကာဝေးဝန်ကြီးနိုင်ကောင်းတော့အခုလေပီဒီအက်ကိစ္စဘာကိစ္စသူလည်းပါချင်ပါမှာပေါ့သူကသူကာဝေးဝန်ကြီးဟုတ်ဗျခဲ့ရမလားစေပထနာမှာလည်းမွန်ပါတယ် စီမံကိန်းဌာနမှာလည်းမွန်ပါတယ်နောက်ပြီးတော့ပါနာရေးဘယ်လဲမွန်ပါတယ်ဆိုအင်မတန်မှအရေးကြီးတဲ့ဌာနသုံးခုပဲဝန်ကြီးဌာနသုံးခုပဲဝန်ကြီးတွေမဖြစ်ဘူးပေါ့ဗျာအဲ့မှာပိုင်းသာဖြစ်နေတာတော့မပြောတတ်ဘူးအဲ့မှာသူ့ဝန်ကြီးတော့ဖြစ်သွားတာပေါ့တဘောပြောတာပါတဘောပြောတာပါနော်ဂျာနဲ့ဟာလဲအမလီခင်ဗျားတို့မနေဘူးဗျာ မနေဘူးဘိုးတို့ဘက်မှာလည်းအမေသားအမေသမီးလည်းမနေဘူးနော်မနေဘူးတဘောပြောတာပါဘာမှမလုပ်ဘဲနဲ့မောက်စားပြီးတော့ဘေးမှာထိုင်ထိုင်ကြည့်နေသလားလို့ပြောတယ်ဟိုကချင်မိတ်ဆွေတယောက်ကိုဖုံဖုံကပြန်ပြီးတော့ဟိုပေါ့ဖြည့်ရှင်းတာပါသူ့ကိုရှင်းပြတာပါနော်ရှင်းပြတာပါဒါပေမဲ့ကချင်တွေကအခု NUG နဲ့ပေါင်းပြီးပီဒီအက်နဲ့ပေါင်းပြီးတော့ပြန်တိုက်တယ်အခုလေတိုက်ပွဲတွေပါဖြစ်တယ်အဖာကတော့အဲ့ဒါမလားဟုတ်ဘုဒ္ဓအောက်အထိပေါ့နော်ဘုဒ္ဓအောက်အထိတိုက်ပွဲတွေဖြစ်တယ်နားလည်ပေးတယ်စာနာပေးတယ်အဲ့လိုပဲဟိုရှမ်းအချင်းချင်းခြားကြတာအဲ့မှာ SSPP နဲ့အားရဇာလည်းဖော်တာစာနာပေးတယ်နားလည်ပေးတယ်အခု KU က
အဖွဲ့၄ဖွဲ့၅ဖွဲ့အဲ့လိုတွေ့ပြီးတော့ညှိနေရတာအဲ့ဒါလည်းဘုန်းဘုန်းတို့ကစာနာပေးတယ်နားလေပေးတယ်အဲ့လိုပဲခင်ဗျားတို့လည်းပဲအဲမွန်တွေကိုစာနာပေးဖို့နားလေပေးဖို့ပြောချင်တယ်ဒါပေမဲ့မွန်လူမျိုးတယောက်အနေနဲ့ပြောတာမဟုတ်ဘူးနော်မိတ်ဆွေတယောက်အနေနဲ့ပြောတာဘာလို့ဆိုတော့ဘိုင်းသားလူမျိုးတိုင်းလူမျိုးတိုင်းဟာကိုယ်အခက်ခဲနဲ့ကိုရုန်းကန်ရတာဖြစ်တယ်ရုန်းကန်နေ
ကိုယ့်ရဲ့မဟာမိတ်အခြေအနေနော်ကိုယ့်ရဲ့မဟာမိတ်အခြေအနေကိုယ့်ရဲ့လက်နဲ့ရိုက်ခါအင်အားနော်ကိုယ့်ရဲ့နိုင်ငံကြီးအယူအဆကိုယ့်ရဲ့ဟာရမလားအကောင်လုံးထက်တွေ့ပြီးတော့ဒါဆုံးပြေချရတဲ့ခါကြတော့တခါလေးရတော့အစဉ်ပြေချင်မှပြေမှာပေါ့ ဒါပေမဲ့တဖွဲ့နဲ့တဖွဲ့တယောက်နဲ့တယောက်ဟဲ့ရမလားနားလေပေးနိုင်မှာပဲရှေ့ဆက်သွားလို့ရမှာပေါ့ဗျာဒါဘောကဒီဘသူကမှကိုစားပြုပြီးတော့ပြောရင်တော့မဟုတ်ပါဘူးဒါကိုအယူဆနဲ့ကိုပြောတာဖြစ်တယ်မွန်ပေသိပါတီကိုလည်းပဲကိုစားမပြုဘူး နောက်ပြီးတော့ဟိုပါတယ်ဒီမွန်အကဲစ်ဒစ်တာရှစ်လာမသိဘူးမွန်လူငယ်တွေဖွဲ့စည်းရတဲ့ဖွဲ့စည်းအဲ့ဒါလည်းကိုစားမပြုဘူးနောက်ပြီးတော့ပုံပုံကိုယ်တိုင်းပါဝင်တဲ့မွန်အမေရိကန်ဆိုရွှေရှင်းနဲ့ဒီခုနအန်အေပီပေါ့နက်ရှင်နယ်လစ်တီးစ်အလိုင်းယန့်စ်ဘာမာအဲ့မှာလည်းဘုံမှာပါတယ်ဒါပေမဲ့အဲ့ဒါအဖွဲ့စည်းကိုလည်းကိုစားမပြုဘူးအခုပြောရချိန်မှာဘုံကြီးအယူအဆတစ်ခုဘုံကြီးအယ
Tapi aku usaha aku, aku gak boleh ni piom eh, luar la piom eh, elak apa pe? No, pepe paham ni se, elak mesti mesti ada, zaka mahuk paham. No, mesti mesti ada zaka le mahu, pepe paham ni se le, piom piama mahuk. Tapi me, pemula lawi lawi thay de lawi juga, lawi mah pi de. แล้วป่ะแต่แม้ตะคู่สิแม้ไปอภัยมะสู้จีนิเวอร์คอนเวนชั่นกูลีซ่าป่ะเซกาวซีเบเปียวๆพะละมะลาเอ็นยูจีเบซูซูปายนาคู่คันตอนนี้อภัยสิเบฮะมะลาปาเบเปียวไปไปดูเบเปียวๆเนาะไอ้มาจีนิเวอร์คอนเวนชั่นกูไล่หน่าจ้ะป่ะนะไล่หน่าจ้ะป่ะนะพี่ ถ้าเรามาตีตัวเบี้ยเล่นนักการ์ดตอนนี้เราอะไรอาชีพนี้มาคุณน่ะเจนอสไซต์มาพี่เอาตาสีอะไรไหมเพราะว่ากูเล่นนักการ์ดตอนไลน์เนี่ยสัวพี่ดูดูดูอาการเว็บพี่บุพี่อะไรไปนี่ถ้าเรามา crime against humanity พี่เอาเลยสับเทิงมาอาชีพนี้ war crime ป่ะนั่นสิยาสมุดดิ มาพี่พ่อเอาเล่าป่ะแต่ว่าเอ้าไปก็เลยเสกเอาสิ่งเลวไปตีได้ไหมจำพิวเดนให้เรามาละเอายูจีเลวไปตีได้ไหมจำพิวเดนแต่ถ้าคุกคามตอนนี้พ่อสิ่งเลวไปตีได้ไหมจำพิวไปป่ามาน่าเลี้ยงมุเลี้ยงมาเสียจำไม่ชิวนะเฮ้ยชีสุดเต็มไปนะครับคุยได้ยินเลยไปพี่สาวจ้าละปุ๊บเนาะที่อันนี้ รอเนี่ยเนี่ยป่าวีตนายเนี่ยเจ้าป่าวีนั่นเนี่ยเจ้าป่าวีตนายเนี่ยเจ้าป่าวีแค่มีมาในงานดูในงานตาอาลงมีป่าวีดูมีอาลงเบียร์ยากันนี่เวกว่าจะป่าวสิอันนี้มีมาในเด็กเฟตเตอร์ปีดาวซุเส้นมันเด็กเฟตเตอร์ปีดาวซุจีอันนี้ป่าวป่าวสิสุดท้ายไป